ားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါဒါကျွန်တော်တို့မနေ့ညတုန်းကဥရောပ Champion League နဲ့အတူအရှေ့လေပိုင်းက Saudi Arabia မှာဒါ Saudi Pro League ကစားခဲ့တယ်အဲ့ဒါကတော့အဓိက Cristiano Ronaldo ရဲ့ Enasa ရဲ့ဇယားထိပ်မှဥဆောင်နေတဲ့ Etihad ဟာအသင်းတို့ရဲ့ထိတ်တိုက်ပွဲစဉ်တွေလည်းပါတာပေါ့လေ Ronaldo ရဲ့အသင်းကအစောပိုင်းပွဲအဖြစ်စကစားရပြီးတော့ Etihad ဆိုတဲ့အသင်းနဲ့ခံရတာပေါ့လေဟိုဘက်ကအင်နာဆာကတော့လက်ရှိ Pro League ရဲ့ Champion ဖြစ်သလို AFC Champion League Final ထိတက်သွားတဲ့ဒါအဟီလက်အသင်းနဲ့သူတို့တွေ့တယ်။ဒါဒီနေရာမှာ Cristiano Ronaldo ဥဆောင်တဲ့အင်နာဆာကပြီးခဲ့တဲ့နောက်ပိုင်းပွဲမှာနည်းနည်းလေးရလက်ဆိုးနေတယ်။သူတို့ကိုယ်တိုင်လည်း Under Pressure ဖြစ်တဲ့အချိန်မှာဒီနေ့ပွဲမှာတော့ထုံးစံတိုင်း Cristiano Ronaldo တကူထပ်သွင်းနိုင်တယ်။ဒါသူ့ကိုကတော့ဒါဒုတိယပိုင်း52မိနစ်မှာ Penalty ကနေကန့်သွင်းယူခဲ့တာဖြစ်ပြီးတော့ DRT Sortini မှာတော့Ronaldo က on fire ဖြစ်နေစေဖြစ်တယ်ဒါပေမဲ့ဒီပွဲရဲ့အနိုင်ကိုတေချာစေမဲ့ကိုကိုသူတို့ Saudi League Pro League မှာဥဆောင်နေတဲ့ Anderson ဒါ Anderson Telisca ကကိုသွင်းလို့ဒီ Enasa က2ကိုပြည့်နေနိုင်သွားတယ်ဒါတော့ Enasa ကအခုပြီးခဲ့တဲ့ရလက်ဒီနည်းနည်းလေးရလက်ဆိုးတယ်တေရလက်ဒီကြောင့်သူနည်းနည်းဒုံဂျုံကန်နေရပြီမဲ့ဒီပွဲကသူတို့အတွက် Title Race မှာပြန်ပြီးအခြေအနေကောင်းသွားတယ်အဓိကဘာလဲဆိုတော့ပြိုင်ဘက် ATD ဟာတင်းကအဝေးကွင်းမှာအဟီလက်အသင်းကိုဒါအနိုင်မကစားနိုင်တဲ့အချက်ပဲအဟီလက်အသင်းကဒီယာတီမှာတကယ့်ကိုကန်ဆိုးတာသူတို့ကလက်ရှိချန်ပီယံဒီပြိုင်ပွဲအတွက်နောက်ပိုင်းမှာတောင်းလျှောက်ချန်ပီယံဖြစ်ထားပေမဲ့သူတို့ကအာရှချန်ပီယံလီနဲ့ဒီဘက်လိပြိုင်ပွဲကိုဟန်ချက်ညီညီမလုပ်နိုင်ဘူးဆိုတော့ဥဒါဝါဒဒိုင်းမွန်အသင်းပေါ့လေဒီဂျီလီအသင်းက AFC ကပ်မှာ final ချန်ပီယံဖြစ်သွားတဲ့အဲ့ပွဲမှာဆိုဥစိုးစိုးတော်မှာချန်ပီယံဆူပလာပြီးခဲ့သေးတယ်ဒါဆော်ဒီကလပ်ကဒုတိယပဲရတဲ့အချိန်ဒီအခုသူတို့အိုက်ပွဲကပြန်လာပြီးတဲ့အချိန်မှာသူတို့အင်ကွဲမှာကန်တဲ့အချိန်မှာဧည့်သည်ဇယားထိပ်မှာဥဆောင်နေတဲ့ LED ဟက်အသင်းက 2-0 နဲ့2ဂိုးပြည့်နဲ့တာနေတာအစိုးရတဲ့2ဂိုးသွင်းတာဗျာပထမပိုင်းမှာ10မိနစ်မှာတစ်ခုမိနစ်30မှာတစ်ခုနဲ့2ဂိုးပြည့်ဆိုတော့ကျွန်တော်တွက်လိုက်တာပေါ့လေဟာဒီပွဲတော့ဒါသူတို့ဒါဒီအနာဆာကို5မှတ်ထပ်ဖြတ်နိုင်ပြီးတော့အေးအေးဆေးဆေးနဲ့ပဲရာသီပိတ်တော်မယ်လို့ထင်တဲ့အချိန်မှာမတင်မပဲနဲ့ပထမပိုင်းပြီးကနေမှာအင်ရှင်ကတစ်ခုပြန်ချပြီးတော့မှနောက်ဆုံးမိနစ်ဗျာ injury time 94မိနစ်ထင်တယ်အဲ့ဆိုဒီလေးပါလေinjury time bomb ဒီ injury မှာကိုတော်တော်တွင်းတာဗျတွင်းလာလို့ရှိရင်နောက်ကျ injury က90+12တို့90+16တို့90+8တို့ဒီနေ့ဘက်မှာလည်း90+4မိနစ်ပေါ့လေ94မိနစ်မှာဒီ ancient ahila ကအသင်းကတကူတွင်းလိုက်တဲ့အတွက်ကြောင့် 2-2 တီးကျသွားတယ်အဲ့ဒါကြောင့်ပဲ enasa က5မှတ်ဖြတ်ခံရတဲ့အခြေအနေကနေ2မှတ်ပြုတ်ကျသွားတဲ့အတွက်ဒါ enasa နဲ့ ATD ဟက်အသင်းရဲ့ကွာဟာမှုက3မှတ်ပဲကျန်တော့တယ်ဆိုတော့ဒီဘွဲတီတမှတ်ပဲရလိုက်တဲ့ကြောင့်တော့ဒီလက်ရှိမှာ sorry pro league ရဲ့လက်ရှိအမှတ်ပေးစရာကပိုပြီးစိတ်ဝင်စားစရာကောင်းတယ်အခုဘွဲက28ဘွဲကန်ပြီးပြီ Ronaldo ဥဆောင်တဲ့ enasa ကအခုလက်ရှိ28ဘွဲမှာရမှတ်60အထိရထားပြီးတော့ဟိုဘက်ကလက်ရှိဇယားထိပ်မှာဥဆောင်နေတဲ့ ATD ဟက်အသင်းက28ပွဲမှာ63ပဲရထားတယ်သူက19ပွဲနိုင်6ပွဲတည်2ပွဲရှုံးထားပြီးတော့ရာဂိုကဒါတော့ပြောမယ်54ဂိုးပေးဂို73ဂိုးနဲ့ goal difference 42ဂိုးဖြစ်တယ်တစ်ဖက်ကအန်နာဆာက28ပွဲမှာ10ပွဲနိုင်6ပွဲတည်3ပွဲရှုံးပြီးတော့သူတို့ကရာဂို56ပေးဂို15ဂိုးနဲ့ goal difference က42ရမှတ်60ဆိုတော့ထိတ်ကနှစ်သင်းရရဲ့အားပြိုင်မှုကအခုဘယ်လိုများ goal difference ကအတူတူပဲ၃မှတ်ပဲသူနှစ်သင်းကြမှာကွာတယ်တကယ်လို့၅မှတ်ဆိုရင်တော့ Ronaldo မရတော့ဘူးဒါပေမဲ့၃မှတ်ဆိုတဲ့အချက်နောက်တစ်ခုက Cristiano Ronaldo ရဲ့အသင်းကဒါ Champions League ပြိုင်ပွဲဝင်ခွင့်မရတာကနေ AFC Champions League ပြိုင်ပွဲကိုနောက်နေ့မှာ guarantee ဖြစ်သွားပြီဆိုတော့အောက်ကအသင်းတွေကသူတို့က73မှတ်လောက်ဖြတ်တာ9မှတ်လောက်ဖြတ်ထားတဲ့ကြောင့် AFC Champions League ကိုနောက်နေ့သူတို့ဝင်ပြိုင်ရပြီဒါပေမဲ့အခုလက်ရှိပွဲပြီးဖို့၃ပွဲပဲကျန်တော့တာပေါ့လေအသင်း16သင်းပါတဲ့ဒီ Saudi League မှာပွဲပြီးဖို့၃ပွဲပဲကျန်တဲ့အချိန်မှာ Enasa ကသုံးမှတ်အကွာရောက်နေပြီးတော့ဒါသုံးပွဲအလိုမှာတော့ဒါဘာမှမဆိုဆက်ဖြစ်နိုင်တယ်ပွဲချက်ကတော့နှစ်သင်းလုံးကပွဲချက်သိမ့်မရှိတော့ဘူးအကုန်လုံးကပွဲချက်မရှိတော့ဘူးဆိုတော့ဘယ်သူမှမလဲ goal difference ကတူတူပဲဒါပေမဲ့ twin goal က enasa ကပိုများတယ် pigo နဲ့ဒါက ATD ဟက်ကပိုများတယ်သူတို့နှစ်သင်းကြားမှာ goal difference ကတူတူမှာရမှတ်သုံးမှတ်ပဲကွာတယ်လက်ကျန်သုံးပွဲပဲရှိတော့တယ်63-60မှာ Cristiano Ronaldo ရဲ့အသင်းကအခုဒါ Enasa ကို Champions League ဝင်ခွင့်ရအောင် AFC Champions League ဝင်ခွင့်ရအောင်စွမ်းဆောင်ပေးပြီးတော့လိပြိုင်ပွဲမှာပါ Champion ဖြစ်နိုင်မယ့်အခွင့်အရေးအတွက်မျှော်လင့်ချက်ရှိလာတာပေါ့လေ5မှတ်အကွာ3ပွဲဆိုရင်အမတန်ခတ်ပေမဲ့3မှတ်အကွာ3ပွဲကဘာမဆိုဖြစ်နိုင်သေးပါတယ်ဆိုတော့ပရိသတ်တွေအနေနဲ့ Ronaldo ရဲ့အသင်း Saudi League မှာ Champion ဖြစ်နိုင်လား Cristiano Ronaldo ကတော့သူ့အတွက်နောက်ထပ် Quality Twin Goalquality ဆိုရဲဘောလေ penalty ကတော့ Ronaldo penalty ဆို Ronaldo ကစိတ်ချအမြင်နဲ့လှည့်ကြည့်စရာမလိုဘူးသူကနောက်ထပ်တကူထပ်သွင်းပြီးတော့ Saudi League မှာ
ချေစွမ်းပြပြီးသူ့အသင်းကဒုတိယနေရာကနေချန်ပီယံအတွက်မျောလင်းချက်ရှိသူ AFC ချန်ပီယံလိပြိုင်ပွဲကိုဝင်ရောက်ခွင့်ရတဲ့အတွက်နောက်ရာသီမှာကမ္ဘာကလပ်ပြိုင်ပွဲတော်သူတို့ကချန်ရှိတယ်။ဘာဖြစ်ဖြစ်ကြည်ကောင်းတဲ့ Sorry League ပွဲအကြောင်းပါအားလုံးကျေးဇူးတင်ပါတယ်။အကြီးတော်ဘုံအောင်ရမြည်